ချင်ဦးဒီလိုမျိုးဆောင်တာမှုကိုလေကြိုပြီးတော့ပြီးကျင်ချိန်ချိန်မှာခွဲရမှာပဲဒီသင်္ခါရတရားကိုSense of me yeah who holds in a day yeah ye twi le sit tay of she like Sato pile mal